အဲ့တော့အားလုံးပဲကျွန်တော်တို့ဒီဒီအိမ်လေးတစ်လုံးကိုစပြီးတော့ 3D modeling စပြီးတော့ထောင်ကြီးကြည့်အောင်နော်အဲ့တော့ကျွန်တော်တို့အရင်တုန်းကဒီ basic သင်ခန်းစာဖြစ်တဲ့ AutoCAD ကျွန်တော်တို့ဆွဲထားတဲ့ပုံပဲယူပါမယ်နော်ဒီနားလေးပါမယ် AutoCAD ဆွဲထားတဲ့ပုံကိုကျွန်တော်တို့ယူမယ်အဲ့တော့၄ရောက် plan တခုကျွန်တော်တို့၄ရောက်ဒီ၄ရောက်ကိုပဲယူလိုက်မယ်နော် basic မှာကျွန်တော်တို့ဆွဲထားတဲ့၄ရောက် plan ဒီ၄ရောက်ကိုယူမယ်ဟိုဘက်ကိုကျွန်တော်တို့ define group ပြရမှာနော်အဲ့တော့ define group မှာဆိုတော့ clipboard ကိုသွားလိုက်မယ် right click clipboard copy with base point တနေရာမှာကျွန်တော် base point ထောက်လိုက်မယ်ပြီးကိုကူးညင်တဲ့ကိုရဲ့AutoCAD file အတစ်ကိုလာမယ်နော်ဒီနေရာမှာကျွန်တော်ပေးလဲမှာ file တောင်းတာပြီနော်ပေးလဲမှာ MPDF file ပေါ့နော် MPDF file လေးခေါ်လာလိုက်အဲ့တော့ MPDF file နဲ့ကိုကျွန်တော်တို့ဒီမှာ control V ဟုတ်နော် click ချလိုက် click ချပြီးသွားလို့ရှိရင် zoom out လုပ်ပါမယ် z enter a enter zoom out နော် zoom out လုပ်မယ်အဲ့တော့ဖြစ်နိုင်လို့ရှိရင်တော့ကျွန်တော်တို့ဒီကောင်လေးကို copy လေးတပုံပွားလာလိုက် copy ယူမယ်နော်မူရင်းပုံကိုတော့ခြံထားခဲ့လိုက်ကျွန်တော်တို့လိုလို့ရှိရင်ပြန်ပြီးတော့ပြင်လို့ရအောင်လို့ခြံထားခဲ့လိုက်မယ်။โอเคအဲ့တော့ကျွန်တော်တို့က 3D စားထောင်မယ်ဆိုတော့ဒီ 2D တွေကျွန်တော်မလိုတော့ဘူးเนาะတနည်းအားဖြင့်ဒီ grid တွေမလိုတော့ဘူးဖြတ်ပလိုက်။ဟုတ်ပြီနော်။ပြီးလို့ရှိရင်ကျွန်တော် height တွေလည်းမလိုတော့ဘူးเนาะဒီ height တွေလည်းမလိုဘူး။အဒိုဝင်းဒိုးတွေကလည်းနောက်ပိုင်းညလို့ရှိရင်ပြန်ဆွဲရမှာ။အဲ့တော့ကျွန်တော်တို့အကောင်းနာကဘယ်လိုလုပ်မလဲဆိုတော့ဥမာကျွန်တော်ကဒီနေရာမှာ height တွေကို select မှတ်ပြီးတော့ဖြတ်ချင်တယ်ပေါ့။เนาะ height တွေ select မှတ်ဖြတ်မှတ်လို့ရှိရင်ကျွန်တော် height တစ်ခုအရင် select မှတ်လိုက်တယ်။တကူချင်းစီလိုက်ပြီးဆက်လက်မှတ်ဖြတ်လို့ရှိရင်ကျွန်တော်တို့ကအရင်ကြာသွားမှာအဲ့တော့တကူကိုဆက်လက်မှတ်ပြီးသွားရတယ်လို့ရှိရင်သူနဲ့တူတူနောက်တဲ့ပုံစံတူ property တူ height တွေကိုဆက်လက်မှတ်မှတ်လို့ရှိရင် right click အဲ့ဒီမှာကျွန်တော်တို့ select similar ဆိုတာရှိတယ်ဆက်လက် similar ကိုပေးလိုက်ဒါဆိုရင်သူ့ရဲ့ property တူတူကျွန်တော်တို့ပုံတွေကိုလိုက်ပြီးတော့ height တွေကိုဆက်လက်မှတ်ပေးသွားမှာနော်အဲ့တော့ဒီဘက်ကဒီပါ height တွေပါပါသွားတာပေါ့နော်ဒါမျိုးပါသွားတယ်ဆက်လက်မှတ်ပြီးဖြတ်လို့ရတယ်အဲ့ဒီဘက်ကဟာတကမပါသေးဘူးဆိုလို့ချင်းကျွန်တော်တို့ပြန်ပြီးတော့ဒီ slide ပြန်လုပ်လို့ရပါတယ်ဒီ slide က shape key လေးကိုဖိပြီးတော့ slide ပြန်မှတ်ပေးလိုက်တာဒါဆိုရင်ဒီ slide ဖြစ်သွားမှာ slide ရှင်ပြန်ပြီးတော့ဖယ်လိုက်တာပေါ့ဟုတ်ပြီနော်ပြီးသွားတော့မှကျွန်တော် slide မှတ်ပြီးတော့ဖြတ်ပလိုက်တာဒါဆိုရင်ဒီကောင်မရှိတော့ဘူး okay ပြီး column တွေလည်းအဲ့လိုပါပဲနော် column တွေလည်းကျွန်တော်တို့ head တွေကမလိုချင်ဘူးဒါဆိုလို့ရှိရင် column တွေကို head ကို slide မှတ်လိုက်မယ် slide similar ဒါဆိုရင်ဒီ head တွေ slide မှတ်ပေးမယ်ဒီဘက်ပုံပေါ်မှာမပါသေးခြင်းဘူးဆိုလို့ရှိရင် shift key ကိုဖိထားမယ်ဒီ slide ပြန်လုပ်လိုက်မယ်ပြီးရဖြတ်ပလိုက်မယ်ဒါဆိုရင်ကျွန်တော်တို့ရပြီအဲ့တော့အရင်လိုပဲ isometric video ကိုသွားမယ် concept view ရယ်ဝင်လာလိုက်မယ်ဟုတ်နော် concept view ရယ် view ဝင်လာမယ်ပြီးလို့ရှိရင်တော့ကျွန်တော်တို့ column တွေပဲဟုတ်နော် column column layer တွေကိုကျွန်တော်တို့ကဘာလို့မလဲဆိုတော့ elevation မှာဆွဲထားတဲ့အတိုင်းကျွန်တော်တို့စပြီးတော့တက်ပေးမယ်เนาะကျွန်တော် elevation မှာဒီကောင်လေးဆွဲလိုက်တာကျွန်တော်တို့သုတ္တပေါင်း level က14ပေပေါ့เนาะဒီ print level အပါအပေါ်ထိကို14ပေ14ပေထိเนาะအဲ့တော့ကျွန်တော်14ပေတက်မယ်ဒီမြေကြီးကနေပြီးတော့ခေါင်းမိုးထိကို14ပေဒါဆိုရင်ကျွန်တော်တို့ကဒီမှာ column layer တွေကို select မှတ်လိုက်မယ် column တွေအားလုံးကိုကျွန်တော် select လုပ်ချင်တာဖြစ်တဲ့အတကြောင်မလို့ကျွန်တော်တို့ layer iso ခေါ်ပေးရမှာဗျာနော် layer iso လေးခေါ်ပြီးတော့ကျွန်တော်တို့ select လုပ်မှာအဲ့တော့ဒါက 3D interface ဖြစ်တဲ့အကြောင်းမလို့ကျွန်တော်တို့ layiso နော် layer modify 2ဖြစ်တဲ့ layer iso layer iso command ကိုဝင်ပြီးတော့ layer iso ရဲ့ setting မှာကျွန်တော်တို့ဘာထားမလဲဆိုတော့ off ပဲယူထားမှာနော် off ပဲယူထားလိုက်တယ်ပြီးရင်ကျွန်တော်က column ကို select လေးမှတ်လိုက် column ကို select မှတ်လိုက်ပြီးအနောက်တစ်ချက်ခေါက်ချလိုက်ဒါဆိုရင် column layer ပဲကျန်ခဲ့မယ်ကျန်တဲ့ layer တွေအကုန်လုံးပိတ်သွားမယ်ဟုတ်ဗျာဒီနေရာမှာလည်း current layer က column layer ဖြစ်ထားမှာနော်ပြီးတော့ကျွန်တော်ဒီ column တွေကိုတို့တင်မယ် edge choose object တွေအကုန်လုံး select မှတ်လိုက်မယ်အနက်ခေါက်ချလိုက်မယ်ကျွန်တော်တို့တက်ကမှာက14ပင်14ပင် enter ကျွန်တော်ဒီနေရာမှာ unit မပေးရသေးတော့ပေးလက်မရိုက်လို့မရအောင်နော်အဲ့တော့ပေးလက်မရိုက်လို့ error တက်တယ်ဆိုလို့ရှိရင် unit ကိုခေါက်လိုက်မယ် un enter အဲ့ဒီနေရာမှာ engineering ပေးပေးပါ unit နေရာမှာ engineering ပေးလိုက်မယ်ပြီးတော့မှကျွန်တော် edge choose ดูเต็มมั้ย object ที่ select มาไล่มั้ย enter ขอไล่มั้ย14ปี enter ครับพี่ปี LAY UN ISO layer and ISO နှိပ်ပြီးတော့ layer တွေပြန်ခေါ်ပြီးလိုက်มั้ยဒီနေရာမှာကျွန်တော်တို့ဘာလုပ်လို့ရသေးလဲဆိုတော့နေရန်နေတင်တော့မယ်တဲ့เนาะနေရန်နေကိုတင်မယ်ဆိုတော့ကျွန်တော်တို့က press pull နဲ့တင်มาရမှာဗျဘာကြောင့်လဲဆိုတော့ object တစ်ခုအနေနဲ့မရှိဘူးဒါဆိုကျွန်တော် press pull tools ကိုယူလိုက်มั้ยเนาะ current layer က wall ဖြစ်နေတယ်အတတိထားပေးရမှာ wall0ဖြစ်နေတဲ့ wall current တင်ပေးရမယ် press pull to ယူလိုက်မယ် click ချလိုက်တယ်ဒါပေမဲ့ press pull ဖြစ်တဲ့ကြောင့်မို့သူက area ပဲတင်ပေးမှာဟုတ်လားကျွန်တော်တို့ရဲ့ဒီ
ပရင်မောက်ပါနေတယ်ဆိုတချမ်းမဲ့တော့တင်ပြီးမှာဒီဘက်အဲ့ဒါတကယ်ကျွန်တော်တို့ကတကယ်လို့ဒီလိုမျိုးတင်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့တကားကြီးကတန်ရန်ကြီးကတကားပေါက်နေရပရင်မောက်နေရမှာဒါမျိုးတွေကွက်နေမှာပေါ့ဒါမျိုးဖြစ်သားမှာဟုတ်လားဒါကြောင့်မို့ကျွန်တော်ကကောင်းတာကဘာကောင်းတာလဲဆိုတော့ကျွန်တော်တို့တင်မဲ့နော်ကျွန်တော်တို့တင်မဲ့နိုင်ရန်တွေကိုကျွန်တော်တို့က press pool လည်းမယူ h juice လည်းမယူဘယ်နဲ့ဘာနဲ့သွားရင်ကောင်းဆုံးလဲဆိုတော့ကျွန်တော်တို့ poly solid ကိုယူမယ်နော်တနည်းအားဖြင့်ဒီထဲမှာဆိုလို့ရှိရင် poly solid 3D modeling နဲ့မှာ poly solid ပေါ့နော် poly solid ဆိုတာ 3D နိုင်ရန်တွေထောင်ဖို့အတွက်ဒါကအဆင်ပြေဆုံးပဲဗျဟုတ်ပြီနော်အဲ့ poly solid ကိုယူမယ် poly solid ကိုယူလိုက်မယ် poly solid နေရာမှာကျွန်တော်နိုင်ရန်တစ်ခုဖြစ်တဲ့ကြောင့်မို့သူ့ရဲ့ width တွေ height တွေကိုကျွန်တော်တို့ပြင်ထားပေးရမယ်ဟုတ်နော် width width ဆိုတာသူ့ရဲ့အထူးကျွန်တော်တို့က6လက်မှသွားလာတာဖြစ်တဲ့ကြောင့်မို့ width ကိုယူလိုက်ပြီးတော့6လက်မှယူလိုက်မယ်ပြီးရင် height ဆိုတာကအမြင့်ကျွန်တော်တို့အခုကဆက်နပ်ပြီး14ပြီနော်14ပေတက်မှာဖြစ်တဲ့အကြောင်းမလို့14ပေနေရန်ကိုယူလိုက်မယ်ပြီးရင်ကျွန်တော်ဆွဲလိုက်တယ် step point ပြလိုက်တယ်ဒါပေမဲ့နေရန်ကကျွန်တော်ပြလိုက်တဲ့ point ရဲ့ဒီဘက်ကထွက်လာတာနော်ကျွန်တော်ပုံရဆိုလို့ရှိရင်ကျွန်တော်က point ရဲ့ဒီ line ရဲ့အတွင်းဘက်ဟိုဘက်ကိုကျွန်တော်ထွက်မှရမှာနော်ဒါကြောင့်မလို့ကျွန်တော်တို့က poly solid ကိုယူတဲ့အခါမှာ width တွေ height တွေပြင်ပြီးသားရဆိုလို့ရှိရင်ကျွန်တော်တို့ justify ဆိုတာသတ်မှတ်ပေးရမယ် justify နေရာမှာအခုက center ဖြစ်နေတယ်ဟုတ်လားအော်ကျွန်တော်တို့က left ကိုယူလိုက်မယ် left ဆက်ကြည့်ကြည့်မယ်ဟုတ်ပြီနော် object ကလည်းမျိုးထွက်လာတာနော်အော်ကျွန်တော်တို့ right option ယူမယ် poly solid ပဲ justify ဒါကတော့ကျွန်တော် view ပေါ်မူတည်ပါတယ်ဒီဘက်ချမ်းဆက်မယ်ကျွန်တော် left ပေါ့နော်အော်ဒါမျိုးပေါ့ဗျာကို view လဲတဲ့ပေါ်မူတည်တယ်နော် view လဲတဲ့ပေါ်မူတည်ပြီးတော့ကျွန်တော်တို့ left right ဆိုတာကကျွန်တော်တို့ရဲ့စဆွဲထားရှင်မှာမူတည်ဥပမာကျွန်တော် left option ယူလိုက်တယ် left option ယူလိုက်ပြီဆိုလို့ရှိရင် step point ပြလိုက်တယ်ဒီဘက်ကိုသွားလိုက်တယ်ဒါဆိုရင်ကျွန်တော်တို့ direction ကမှားနေတယ်ဆိုလိုချင်တာကဒီဘက် left to right ဆွဲလိုက်မယ် right to left ဒါဆိုတော့မှန်တယ်ဗျနော်ဒီလိုဆွဲလိုက်လို့ရှိရင်ကျွန်တော် multi line လို့ပေါ့ဘယ်ညာတွေမှားနေမှာသူကဟုတ်နော်အကယ်၍ဒါတမျိုးဖြစ်နေတယ်လို့ရှိရင်ကျွန်တော်တို့ဒီဘက်ချမ်းကနေပြီးစဆွဲနော်အန်ဒါခေါ်လိုက်ဆွဲတဲ့ခါမှာကျွန်တော်တို့ click ချပြီးသွားရလို့ရှိရင်တောက်လျှောက်မဆွဲနဲ့တောက်လျှောက်ဆွဲလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့တွေရဲ့ဒီ column တွေကနိုင်ငံကြီးကဖောက်သွားမှာဖြတ်သွားမှာပေါ့နော်ဒါကြောင့်မို့ကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုတော့ poly solid ကိုပဲယူမယ် step point ပြလိုက်မယ်တစ်ဖြတ်ဖြတ်ဆွဲလိုက်မယ်ဒီထိပဲ click ချလိုက်မယ်ပြီးအန်နာခေါ်ပြီးတော့ထွက်မယ်ဟုတ်ပြီနော်နောက်တစ်ခါဒီကိုပြန်မလာတော့အန်နာခေါ်ပြီးတော့ပြန်ဝင်မယ်အန်နာခေါ်ပြီးတော့ပဲပြန်ဝင်ပြီးမယ်ဒါမျိုးလေးပေါ့အန်နာခေါ်ပြီးထွက်မယ်အန်နာခေါ်ပြီးတော့ပြန်ဝင်မယ်အောက်မှာ line ရှိတာဖြစ်တဲ့ကြောင့်ကျွန်တော်ဆွဲရလွယ်ပါတယ်ဒီ line တွေကိုပဲကျွန်တော် point ခေါ်ပြီးဖတ်မယ်နော်အနာခေါက်ပြီးတော့ပြန်ဝင်မယ်ဖြည်းဖြည်းချင်းဆွဲပေါ့နော်လိုလို့ရှိရင် mouse ကိုကျွန်တော် view ကိုလှည့်ပြီးဆွဲဒါမှမဟုတ်ကျွန်တော်ဆွဲရတာပို့ပြီးတော့အဆင်ပြေမယ်ဒီဘက်မှာနိုင်ရန်မရှိဘူးနော်နိုင်ရန်မရှိကျွန်တော်နိုင်ရန်မဆွဲတော့အားမျိုးလေးပေါ့နော်ဟောကျွန်တော်ဆွဲရမှာ view လက်အော် justify ကိုကျွန်တော်တစ်ခါတည်းယူလိုက်တဲ့ပုံစံပြတယ်ပေါ့။နောက်ပြီးတစ်ခေါက်ဆွဲလို့ချင်း left ပြောင်းနောက်တစ်ခေါက်ဆွဲလို့ချင်း right ပြောင်းဒါဆိုလို့ချင်းကျွန်တော်တို့ဆွဲရသေးပြီးတော့အစီအမပြေတတ်ဘူးဗျာနော်။တစ်ခါလေးမှာကျွန်တော် point နေမှမမြင်ရဘူးဆိုလို့ရှိရင်ကျွန်တော်တို့ wireframe နဲ့ခြားကြည့်ကြည့်။ဒါလည်းရတာပဲနော်။ wireframe နဲ့ကြတော့ကျွန်တော်ဒီမှာဒီ end point တွေဘာညာတွေ point တွေကိုကျွန်တော်ဖမ်းရတာကောင်းသွားပြီ။ concept ကြီးရဲ့အတွင်းဝေါ်လေးဆွဲလိုက်မယ်အတွင်းဝေါ်ဆွဲမယ်ပေါ်လီဆိုလစ်ပဲဆွဲမယ်နော်ဒီထိပဲသွားမယ်နိုင်ရန်ပိတ်မယ်အပေါ်လီဆိုလစ်ကိုဆွဲရကျွန်တော်တို့ကပို့ပြီးတော့မြန်သွားတယ်ဗျနော်ပိုင်လေးတော့မိအောင်ဖမ်းပြီးမဟုတ်လို့ရှိရင်ကျွန်တော် press button ဆိုလို့ရှိရင်တော့ရရဒါပေမဲ့ light ထောင်နေရမှာဆိုလို့ကျွန်တော်တို့အတွက်တချို့နေရာကြီးကြလို့ရှိရင်အဆင်မပြေတတ်ဘူးဗျဒီကောင်ကြတော့မြန်တယ်လား view လေးလှည့်မယ် end point မြောက် click ချပါနော် shape key လေးဖြီးပြီးတော့ကျွန်တော် quickly နဲ့ပဲသုံးမယ်နော် view လေးကိုလှည့်ပြီး my undo ပြန်ခေါ်လိုက်မယ်နော်ဒါကကျွန်တော်တို့ဒီ 3D နိုင်ရန်ကြီးဆွဲတာဖြစ်ပါတယ် poly solid ကိုယူမယ်ဒါဒီထိသွားမနော်တကားပြီးတော့ဖောက်ပြစ်
Okay. So, I got a lemon, you know, she's not an elite or to be in such shape. You practice my mellow, you know, the religion of swear up with your same villa lame. Diga piney, the piney malogin, good charging at a mule, good charging at a mule, or near a madam. People living in Peter, not in a row. I yap. Okay, that's all general, modeling, tongue of Peter, yeah. Being general Basepia Mesudo. Auga, the champion, not champion, so PM. Print level. I'm not Tonoruga, Salibi, Matapene, Tonodi, Woy, Height, and Sanabi, but I lotion on Yadi Gong, you know, print Conosuyama, print on Samodro, Sanabi, the lotion on Yare, Salibi, the Mijiani, be old Nayani Bab Tadware. I'm not print on one Napi Shiama, the Gong, you know. ณปีเนี่ยมาจนเราเนี่ยเปลี่ยนลีไล่มั้ยเนาะ 3 First point, second point, third point. Okay, that's it. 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 Okay, that's it. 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 အဲ့တော့ကျွန်တော်ဝါဖရိမ်းပြန်ဆင်းမယ်ဝါဖရိမ်းပြန်ဆင်းမယ်ကျွန်တော်ဒီညမှာလေယာတစ်ခုခုကျွန်တော်တောင်းလိုက်မယ်နော်ဖလောဆိုလဲဖလောပေါ့နော်ဖလောမရှိတာဖြစ်တဲ့ကြောင့်မို့ကျွန်တော်တို့ပလတ်စတာလိုင်းပေါ့နော်ပလတ်စတာလိုင်းကျွန်တော်ယူလိုက်မယ်ပြီးရင်တဆက်တဲ့ဆက်မှာဖြစ်တဲ့အကြောင်းမို့ကျွန်တော်တို့ PA ဒီဘေးပဲပဲလေပေါ့နော်နိုင်ငံဒီဘေးပဲပဲလေအဆုံးတောက်ကောက်ပဲဘာကိုနောက်ကိုလှည့်လိုက်မယ်ဒီထိသွားမယ်ဒီဘက်ပြန်လှည့်မယ်ဒီထိအန်တာဒါဆိုကျွန်တော်တို့စာမနှဆုံးမနဲ့အပြည့်ရသွားပြီဘေးပဲပဲလေပေါ့ဒီကျွန်တော် HDD ရ line ပတ်ပတ်လေကိုလိုက်ပြီးကောက်ပြီကျွန်တော်ဒီအရှိကဖနက်ချုံနေရာလေကားနေရာကိုကျွန်တော်မကောက်ခဲ့ဘာကြောင့်လဲဆိုတော့ level မတူလို့ဗျနော် level မတူဒါကြီးကမိုင်းလေပဲဒီကောင်ကျွန်တော် level ကျွန်တော်နှိမ့်နာမှာဖြစ်တယ်ဒီကောင်ကျွန်တော်မကောက်တော့နော်အော်ဒီ level ကောင်မယ်ပြီးရင်ကျွန်တော်အဲ့ကောင် A2 ဟုတ်ပြီနော်ကြာပြီအဲ့တော့ဒီကလို့ဒီဘက်ချမ်းအောင်နေကျွန်တော်ဆွဲတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့ object တွေ ကျွန်တော်ဒီနေရာမှာဒူးဒီဝါရင်ပြန်ချမယ်တော်ပြီးသွားလိုက်မယ်အဲ့ဒီနေရာမှာကျတော့ကျွန်တော်လွယ်တာကျတော့ဒီကောင်ကိုကောက်တာလွယ်လိုက်တယ်ပြနော်ဒီကောင်ကိုကောက်တာလွယ်တယ်အဲ့တော့ဒါတွေကိုကျွန်တော်ဖြတ်ပလိုက်တော့ဖြတ်လိုက်တော့မယ်ဒီကွင်းလေးကိုကျွန်တော်က အကျူးစနဲ့တူတင်မယ်ဒါလေးယူနော်အာဆလမ်မတ်တဲ့ခါမှာတူတာ 2D နဲ့3D နဲ့ရောနေပြီခုနကကျွန်တော်တို့ဒီတက်ဆက်တဲ့ line ပီလိုင်းရဲ့ရှိတယ်ဆလမ်မတ်တဲ့ခါမှာလည်းအောက်က line လေးလည်းမြင်နေရတယ်အဲ့လိုတော့3D သားပြီးမှတ်ပြီဟုတ်ပြီဒီခုနကောက်လိုက်တဲ့ shape လေးကိုကျွန်တော် adjust the line မယ်အောက်ဘက်ကိုကျွန်တော် minus တပေနဲ့ချောလမ်းမှာဆင်းရမယ်ဒါပေမဲ့နှိမ့်ရမှာတော့ဒီ level မတူနော်အောက်က level တူတာဖြစ်တဲ့
ဒါမှသာဒီ object က6လမှာနေနေအောက်ခြေလည်းပဲအတူတူပဲဗျအပေါ်လည်းပဲမှာပဲ6လမှာနေနေအမျိုးသားနေမှာဒါမှနော်ပြီးရင်ဒီကောင်းနေကျွန်တော်တို့ဆွဲရမယ်နော်အဲ့တော့ဒီကောင်းနေကိုကြတော့ကျွန်တော်တို့ press blue ယူကြည့်မယ် press blue ပြီးရင်နော်အဲ့တော့ကျွန်တော်သူ့ဆွဲရမှာလဲအောက်ဘက်ကိုအာဒါမှမဟုတ်ဒီလိုဆွဲလို့ရတယ်ဗျနော်ဒါလေးကိုကျွန်တော် copy လေးခဏကူးချလိုက်press blue နဲ့ပဲကျွန်တော်တို့အပေါ်ကနေတင်လိုက်မယ်နော် press blue ဒီကောင်းကိုကျွန်တော်တို့ပုံမှန်တော့တပေ6ပေါ့နော်တပေ6တင်လိုက်မယ်ဒီကောင်းကိုလည်း press blue ပဲတပေ6နော်ဒီကောင်းလေးကကြတော့ကျွန်တော်တို့6လက်မှဒီကောင်းကကြတော့တပေဒါမျိုးလေးပဲနော်ဒီ level ဒီကကျွန်တော်တို့ဒါမျိုးဆိုအပေါ်ကြီးတက်နေမှာနော်ဒီကောင်းကအောက်ခြေ level မှာတူတူမှာရှိရမှာဆိုတော့ဒီကောင်းနေဒီကောင်းနေဒီကောင်းနေကိုကျွန်တော်တို့အောက်ဘက်ကိုပြန်ပြီးတော့move နဲ့ရှိလိုက်တာပို့ပြီးတော့အဆင်ပြေတယ်နော် move နဲ့ပဲကျွန်တော်အောက်ဘက်ကိုဘယ်လောက်ဆင်းရမလဲဆိုတော့အဲတပေ6ဆင်းရမှာပေါ့နော်တက်ရှိရတပေ6မှာနှစ်ပေဆင်းရမှာစုစုပေါင်းကျွန်တော် print level နှစ်ပေရှိရအောင်ဒါမျိုးလေးသွားမှာနော်ဒီကောင်တွေကကျတော့ကျွန်တော်တို့အောက်ဘက်ထိပဲကျွန်တော်ယူဆလိုက်ရအောင်နော်ဒီကောင်လည်းကျွန်တော်အောက်ဘက်ထိယူဆမယ်ဒါဆိုလို့ရှိရင်ဒီကောင်ကိုကျွန်တော်ထပ်ပြီးတော့မြင်းကြီးဒီဘက်ထိခြေထုံးမှာဖြစ်တော့ကြမှာပေါ့ကျွန်တော် press blue နဲ့ပဲနက်နက်ပြင် click ချပြီးတော့ကျွန်တော်အောက်ဘက်ကိုဆွဲချလိုက်အမျိုးလေးရမယ်နော်ဒီဘက်ချန်လည်းအဲ့လိုပဲကျွန်တော် press blue 2ကိုပဲယူမယ်အောက်ဘက်ကိုဆွဲချမယ် okay ဒါကကျွန်တော်တို့ရဲ့ဒီ layout wall layout နဲ့ column layout ကိုကျွန်တော် 3D စာပြီးတော့တက်လိုက်ပြီးသွားပြီနော်ပြီးတဲ့အခါမှာကျွန်တော်တို့အပေါက်ဖောက်ကောင်းရမယ်နော် file လေးတော့ save ထားလို့မမေ့ရအောင်နော် file တော့ကျွန်တော်တို့ save ထားမယ်ကျွန်တော်နေရည်တွေအပေါက်ဖောက်ပေးရမယ်ဒါနေရည်တွေအပေါက်ဖောက်ပေးရမယ် W4 ဆိုလဲ W4 တွေကိုကျွန်တော်အပေါက်ဖောက်ပေးရမယ်နော်နိုင်ငံနေပေါ်ပရင်းပေါင်းတွေတက်ဖို့အပေါက်တွေလိုက်ပြီးတော့ဖောက်ပြရမယ်အားဒီအတွက်ကျွန်တော်တို့ဘာလို့လုံးလဲဆိုတော့ window တွေလုံးမယ်နော် door window ကကျွန်တော် basic မှာဆွဲထားပြီးသားဒီကောင်နေပေါ့နော်ဒီကောင်နေကိုကျွန်တော်တို့ပြန်ပြီးတော့ယူပေးမယ်အဲ့တော့ကို့မှာ door window ပုံနေရှိတယ်ဒါဒီကောင်လေးပေါ့ဒါလေးကိုကျွန်တော် copy ကူးချလိုက်လို့ရှိရင်ရတယ်နော်ဒီကောင်ကိုယူလိုက်မယ် right click clipboard copy with base point နဲ့ပဲကျွန်တော်တို့ရဲ့တနေရာမှာလာပြီးတော့ထားမယ်ထားပြီနော်အော်ကျွန်တော်တို့အခုစပြီးတော့မျက်နှာသာစကောင်းမျက်နှာသာ W4 W4 ဆိုတော့ W4 ကဒီကောင်နော်ဒီအကွေးလေးပါအပါပေါ့နော်ဗတင်းမောက်တွေကိုကျွန်တော်အပေါက်ဖောက်ဖို့တက်ကောက်တဲ့အခါမှာကျွန်တော်တို့အတွင်းသားတွေမလို့အပြင်ပေါင်ရလို့ရှင်ရပြီဗျအပြင်သားရလို့ရှင်ရပြီနော်ကျွန်တော်ဆိုလိုချင်တာဒါမျိုးလေးပေါ့ဒီလိုမျိုးအပြင်ဘေးပေါင်ရလို့ရှင်ရပြီဟုတ်ပြီသူ့ကိုကျွန်တော်တို့ boundary command နဲ့တစ်ဆက်တည်းဖြောင်းလို့ဖန်တီးလိုက်မယ်ဒါရေးဖြတ်ပလိုက်တော့ဒါမျိုးရပြီဟာအဲ့ဒီကောင်ကိုကျွန်တော်လေယာပြောင်းလိုက်မယ်နော်လေယာပြောင်းချလိုက်မယ်လေယာက window ဆို window လေယာပေါ့နော်ဒီဘက်မျက်နှာသာလဲ W4 ပဲဒီကောင်လဲ W4 ပဲကျွန်တော် copy ပဲယူထားပေးမယ်နော်လိုလို့ရှိရင်ပြန်သုံးလို့ရအောင်လို့အာ W4 ကအောက်ဘက်ကိုသူကကျနေကျွန်တော်အပေါ်ဘက်ကိုထောင်းနေတာဖြစ်တဲ့အကြောင်းမို့ဒီကောင်ကိုကျွန်တော်တို့ 3D rotate 3R နဲ့လှည့်ပြလိုက်မယ်အနီရောက် axis နဲ့ပဲကျွန်တော်ထောင်းလိုက်မယ် copy ပြီးရင်ကျွန်တော် drawing ကို wireframe ချလိုက်မယ်ဒီကောင်မြင်ရသွားအောင်လို့ဟုတ်လားအောက်မှာဗရင်းပေါက်ရှိတဲ့နေရာကိုမြင်ရပြီအဲ့ဒါမှကျွန်တော်တို့က copy ကိုယူလိုက်မယ်အောက်ခြေရဲ့ mid point ကနေပဲကင်မယ်အောက်ခြေရဲ့ mid point နော်အလဲပိုင်းကနေကင်မယ်ကျွန်တော်တို့ဒီမှာဒီအောက်ခြေရဲ့ mid point ကိုလာထားမယ်ဟုတ်ဒီမှာရှိသလိုပဲကျွန်တော် copy mid point ကပဲယူမယ်ဒီကောင်ရဲ့ mid point W4 မှာလာတက်မယ်ဒီကောင်နဲ့ဒီကောင်နဲ့ပေါ့โอเคนะအဲ့တော့အဒီကောင်တွေကိုကျွန်တော်တို့အပေါ်ဘက်ကိုသူ့ရဲ့ elevation ဆွဲခဲ့တဲ့အတိုင်းပဲ3ပေဆို3ပေကျွန်တော်တို့ move နဲ့တင်ပေးလိုက်မယ်ဟုတ်လားပြီးရင်ကျွန်တော်တို့ပြန်ပြီးတော့ concept view ရဲ့ပြန်ပြောင်းကြည့်မယ်ဒါမျိုးရောက်နေမှာအဒီကောင်မှာကျွန်တော်အပေါက်ဖောက်မယ် press blue ကိုယူလိုက်မယ် click ချလိုက်မယ်အတွင်းဘက်ကိုဆွဲထုတ်လိုက် press blue နဲ့အတွင်းဘက်ကိုဆွဲထုတ်အတင်းဘက်မှာ click ချမယ်အတင်းဘက်ကိုဆက်ချလိုက်ဒါမှဒီကောင်တွေကအပေါက်တွေဖြစ်သွားမှာဗျဟုတ်ပြီနော်အဲ့လိုမျိုးကျွန်တော်တို့ဘေးဘက်ဘက်လေတွေကိုကျွန်တော်တို့ draw window တက်ဖို့အတွက်အပေါက်တွေလိုက်ပြီးတော့ frame လောက်ဖောက်ပေးရမယ်ဒါမှဒီကောင်ဆိုလို့ရှိရင်ကျွန်တော်တို့ W2 နှစ်ချက်ဖွင့်လေးဒါလေးဆိုတော့အဲ့လိုပဲကျွန်တော်အပြင်ပေါင်လေးပဲယူရမယ် draw window တွေကပြီးတော့မှကျွန်တော် 3D ဆွဲရမှာပေါ့နော်အပြင်ပေါင်လေးပဲယူရမယ်ဟာတစ်သက်တည်းဖြစ်တာဖြစ်တဲ့အကြောင်းလို့ boundary တွေဘာလဲကျွန်တော်ကောက်ဆရာမလို့တော့ဘူးဒီကောင်ကိုကျွန်တော် 3R နဲ့လှည့်ပြီးတော့ဆွဲထောင်လိုက်မယ်ဒါပေမဲ့သူ့ရဲ့ direction အတိုင်းရအောင်လို့ကျွန်တော်တို့ 3D rotate ပြန်လှည့်မယ်ဒီဘက်မျက်နှာပြင်ပေါ့နော်
3 ရာ under rotate လှည့်လိုက်မှာ okay ပြီးတော့မှကျွန်တော် copy ပဲယူမယ်။ဘာကြောင့် copy ယူရလဲဆိုတော့ lower လို့ရှိရင်ပြန်သုံးလို့ရအောင်လို့နော်ဒီဘက်အပြင်ဘက်နော်ဒီဘက်အတွင်းသွားချလို့မရအပြင်ဘက်ကိုလိုက်ချမှာဒီမှာတစ်ချက်ဟုတ်လားပြီးရင်ကျွန်တော်တို့သိရမှာဟိုဘက်နောက်မှာတစ်ချက်ရှိရင်အတင်းဘက်ချရခါမှာဒီဘက်မျက်နှာမြင်ချလို့မရအောင် ကျွန်တော် HDD ရဘက်ကိုပဲ ချပေးရမှာ ပြီးအရင်ကောင်ကိုကျွန်တော်တို့ move above 3B 3B မြင်မှာ ရပြီ အဲ့တော့ကျွန်တော်ကဒီနေရာမှာ ဒီကောင်းနေသလိုပဲပါပြီးသားတွေ့လားနော်ဒီကောင်းနေသလိုရှိရင်ဒီမှာ W2 တွေတင်တယ်နော် W2 တွေပဲအဲ့ဒါဆိုကျွန်တော်တခါတည်းချလိုက်ရတယ်ဒါလေးတွေကိုကော်ပီပဲယူလိုက်ရုံပဲနော်မြင်မိသားဆိုပုံတော့ကောင်းသေးတယ်အောက်ခြေမစ်ပွိုင်းနေကိုင်းမဲဒီမှာတစ်ချက်အောက်ခြေ2D object တွေရှိရဖြစ်တဲ့ကြောင့်ကျွန်တော်တို့ဆက်လက်မှတ်ကြတာပို့ပြီးတော့အဆင်ပြေနောက်တစ်ခါအနောက်မှာလည်းရှိသေးတယ်ဗျာနော် W2 တွေရှိတယ်ဒါဆိုကျွန်တော်ဒီကောင်းနေကိုပဲယူလိုက်မယ် okay 3D rotate 3 ရာနဲ့ကျွန်တော်တို့လှည့်ပြလိုက်မယ် copy ပဲယူလိုက်မယ် mid point ပဲဖမ်းလိုက်မယ်ဒီဘက် mid point ကိုထားမယ် W2 ဒီမှာကျွန်တော်တို့လိုက်ချလိုက်မယ်နော် W2 ကဒီမှာရှိတယ်။ဟာပြီးဟိုဘက်ချမ်းမှာလည်းရှိသေးတယ်နော်ဟာကျွန်တော်လှည့်လိုက်အောင်မယ်။ဒီကောင်းကိုယူလို့ရပါတယ် copy အောက်ခြေကကိုင်းလို့ရတယ် W2 ဒီမှာတစ်ချက်နော်အဒီကောင်းလေးတော့ကျွန်တော်အပေါ်ဘက်ကိုပြန်တင်ပေးရအောင် ဆွဲကသားမှာတော့ 2D နဲ့ 3D နဲ့ဒိုင်းနေရာဆွဆက်ခန့်နေပါဘောနော်ဒါပေမဲ့ဖြည်းဖြည်းချင်းဆွဲကြည့်ကြည့်ပါ 3B မြင်လိုက်မယ် wireframe ပြန်ပြီးတော့ပြောင်းချလိုက်မယ်နော် concept ကြီးပြောင်းချလိုက်မယ် ကျွန်တော်တို့ press pull နဲ့ light ပြီးအပေါက်တွေလိုက်ဖောက်တော့မယ် press pull 2 ယူလိုက်မယ် ဒီကောင်းလေးကို click ချမယ်နော် အတင်းဘက်ကို click ချလိုက်မယ် ပြပေးမနော်ပြပေးခြင်းသွားပြီနော်သက်ကခံလေးနေပါတော့ press pull ပဲယူမယ်ဒီကောင်ကလစ်ချဆွဲဖောက်ကလစ်ချဆွဲနော်ဟုတ်တယ်ကျွန်တော်ဒီဟာကြည့်ရအောင်နော်ဒီကောင်ဆိုလို့ရှိရင်တော့ကျွန်တော်တို့မပေးဘူးတို့လားမပေးဘူးဆိုတဲ့တာကတော့ဘာဖြစ်သွားလဲဆိုတော့ကျွန်တော်တို့ဒီကဒီ plane က ခါကြလို့ရှိရင်ကတ်နေတယ်နော်ဟိုင်းပလိန်ကကျွန်တော်တို့ဒီမှာကြည့်ကြည့်ဟိုင်းနဲ့ဇက်နဲ့ဆိုလို့ရှိရင်ကျွန်တော်တို့ကအောက်ဘက်ကိုရောက်နေတယ်ပေါ့အမျက်နဲ့ပြင်ကအကြေးမပေးခဲ့ဘူးဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ H1 plane ကိုဒီကောင်ကိုပြန်ပြီးတော့ကတ်ပေးလိုက်နော်အိတ်ဝိုင်အိတ်ဝိုင်ကိုကျွန်တော်တို့ဒီ object တို့ face ဆိုတဲ့ face ပေါ့ဒီမျက်နှာပြင်ကျွန်တော်သွားပြီးတော့ကတ်ပေးလိုက်အကြေးဆွဲရတာအရင်ခက်တယ်ဆိုလို့ရှိရင်နော်ကျွန်တော် H2 sniper ဒီ object ကိုကျွန်တော်တို့ဒါမျိုးတူးတင်ချလိုက်နော်တူးတင်ချပြီးသွားရင်ဆိုလို့ရှိရင်သူတို့နှစ်ခုကိုကျွန်တော်တို့ကနံရံထဲဝင်သွားလို့ move နဲ့အထဲကိုဖောက်ချလိုက်ဒါမျိုးပေါ့ဒါမျိုးကြီးလောက်ချပလိုက်နော်ဒါကလုံးဝခုနလို့ error တက်တယ် press pull နဲ့လုံးဝဆွဲလို့မရတော့ဘူးဆိုတဲ့အနေအထားကြမှာကျွန်တော်တို့ဒါမျိုးခောက်ချပလိုက်ပြီးသွားရင်ဆိုလို့ရှိရင်ကျွန်တော်တို့အပေါက်ဖြစ်သွားအောင်လို့ subtract လုပ်ပလိုက်မယ် subtract ကိုယူပေးရမယ် မူရင်း object ကဒီကောင် under ဖယ်ချင်တာကဒီ object under ခေါက်လိုက်ဒါမျိုးရတယ်ဗျအဲ့နော်ဒါမျိုးလေးကျွန်တော်တို့အပေါက်လေးတွေလိုက်ပြီးတော့ဖောက်ပေးဖို့လိုပါတယ်ခေါက်ပြီနော်ပြီးရင်ကျွန်တော်တို့ခေါင်မိုးစဆွဲတော့မယ်ခေါင်မိုးဆွဲမယ်ခေါင်မိုးတင်မယ်ဆိုတော့ကျွန်တော်တို့အရင်ဆုံးခွဲပြီးသား 2D ခေါင်မိုးပဲသွားမယ်ဒါလေးပေါ့နော်ဒီကောင်ကိုကျွန်တော်ယူချလိုက်မယ် base point ယူလိုက်မယ် 3D ပဲလာပြီ control v နဲ့ကျွန်တော်တို့ခေါင်းမိုးဆွဲမယ်ဟာ ucs ကတွေ့လားကျွန်တော်တို့လှည့်တာဖြစ်တဲ့ကြောင့်ဒီကောင်ကိုလိုက်လေနေမှာအဲ့တော့ copy ဒီဘက် ကူးမယ်ဆိုလို့ရှင် ucs ကိုကျွန်တော်တို့ဝါးပြန်ထားပေးလိုက်ဒါမှပြန်ကူးကြည့်ခေါင်းမိုးကဒီ h1 plane တိုင်းပဲပြန်ပါလာလိမ့်မယ်သူကနော်ဒါလေးတော့သတိထားပဲရပြီကျွန်တော်သူ့ကိုတော်ပြီးသွားလိုက်အဲ့တော့ကျွန်တော်ဒီနေရာမှာခေါင်းမိုးလိုက်မယ်ယူမှာဖြစ်တဲ့ကြောင့် root ကိုပဲကျွန်တော်တို့400
LAY ISO layer ISO ခေါ်လိုက်မယ်နော် copy လေးကုချလိုက်ဟိုကောင်းဒီမပါသေးခြင်းလို့ခေါင်းမိုးတည်တတ်မယ်ပြီးတော့ hat တွေကိုကျွန်တော်ဖြတ်ပလိုက်မယ် select တခုမှလိုက်တယ် select similar နဲ့ဖြတ်လိုက်မယ်ခေါင်းမိုးဆွဲတဲ့အခါမှာကျွန်တော်တို့ဒီအမျိုးအစားအများကြီးထောင်လို့ရပါတယ်နော်အဲ့တော့ကျွန်တော်တို့ဒီ rectangle လေးကြီးဆွဲပြီးတော့ထောင်မယ်ဆိုလည်းရပါတယ်အဲ့တော့ကျွန်တော်ဒီ baseline ပဲယူလို့ရှိရင်ရတယ်ဗျအထက်က45လောက်နေမလို့ခြင်းလင်းဖြတ်လို့ရတယ်ဒါမျိုးပဲယူချလိုက်နော်ပြီးရင်ကျွန်တော်တို့ခုအလွယ်ဆွဲနည်းဖြစ်တဲ့ combo တွေကို8 choose နဲ့ဆွဲပြင်မယ်နော်ဒုတင်ပြင်မယ်အဲ့တော့ကျွန်တော်တို့ rectangle အုပ်ဖြစ်ဖို့လိုတဲ့ IC under တဲ့ combo ကျွန်တော်တို့မှာတစ်ခု2ခု3ခုရှိတယ်နော်အဲ့တော့ကျွန်တော် rectangle စောက်ရမယ်ဒီကနေပြီးတော့ဒီဒါတစ်ချက်ဟုတ်ပြီပြီးလို့ရှိရင်ကျွန်တော်တို့ဒီဘက်ကနေပြီးဒီဘက်အလဲတစ်ချက်နှစ်ချက်ပြီးဒီကနေပြီးတော့ကျွန်တော်တို့ဒီ ठी ပေါ့အဲ့တော့ဒီအလဲချက်ဆွဲတဲ့ခါမှာ line လေးကြီးကိုကျွန်တော်တို့မိအောင်ဆွဲပေးရမယ်နော်အကဲမမိဘူးဆိုလို့ရှိရင်ကျွန်တော်တို့ axis နဲ့ခဏအရင်အကူ line လေးခေါ်ထားပေးလိုက်ခေါ်ထားပေးလိုက်ပြီးတော့ ic under နဲ့ကျွန်တော်တို့ဒီဘက်တောင်းကြအောင်ဆွဲပေးပြီးတော့ဒါပြန်ဖြတ်ပေါ့နော်အဲ့ကျွန်တော် combo ကစုစုပေါင်း1ခု2ခု3ခု combo line 3ခုကျွန်တော်တို့စပြီးတော့ဆွဲပေးရမယ်ဒီလိုရင်းတဲ့ shape ကိုပေါ့နော်အဲ့တော့ tomo down အနေနဲ့ rectangle တစ်ခုအုပ်မယ်အခုအောင်မယ်ကျွန်တော်ဒီ combo ခေါင်းဆောင်ရှိရဲ့ down ကနေ rectangle တစ်ချက်လုံးစာစားပြီးတော့အုပ်ပေးရမယ် okay ပြီးရင်ကျွန်တော်တို့ပုံမှန်နဲ့ဒီကောင်ကိုကျွန်တော်တို့ do တင်တော့မယ်ဒီဘက်ချအမိုးတင်တော့မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီတစ်ခုဒီတစ်ခုဒီတစ်ခုနော်အဲ combo rectangle မူရင်း object ကြီးမပါဘူးနော်မူရင်း object ဆိုတော့ကျွန်တော်ဒီခုနဆွဲလိုက်တဲ့ဒီ object ကြီးမပါဘူးကျွန်တော်တို့အပေါ်ကအသစ်ဆွဲလိုက်တဲ့ rectangle 3ခုကိုပဲတတ်တတ်ဘေးကိုဆွဲပြီးတော့ထုတ်ချလိုက်ပြီးရင်ကျွန်တော်တို့ edge choose နဲ့တင်မယ် edge choose object ကြီးဆက်လက်မှတ်လိုက်ပုံမှန် edge ဆိုလို့ရှိရင်ကျွန်တော်တို့ကဒါမျိုးထည့်ထွက်လာမှာပေါ့နော်ကျွန်တော်တို့အဆောင်တင်ညာဖြစ်တဲ့အကြောင်းလို့ဘာယူလို့ဆိုတော့တပ်ပါကိုယူမယ်တပ်ပါ angle တပ်ပါ angle နေရာမှာကျွန်တော်တို့စောင်းညင်တဲ့တန်ဖိုးထည့်ပေးမယ်ဟာအမကျွန်တော်တို့25စောင်းညင်တယ်ဆိုလို့ရှိရင်တပ်ပါ angle ကိုကျွန်တော်အမြဲတမ်း90ဒီကနှုတ်ပြီးတော့ကျန်တဲ့တန်ဖိုးထည့်ပေးရတယ်ဟာဥပမာကိုကစောင်းညင်တာ25ဆိုလို့ရှိရင်ကျွန်တော် 90 ဒီကနှုတ်လိုက်တော့65နော်အဲ့တော့ကျွန်တော်တို့တန်ဖိုးထည့်ရမှာ65ထည့်ပေးရဒါမှ25စောင်းတော့မှာဒါမျိုးလေးပေါ့နော်ပြီးရင်ကျွန်တော်တို့ဒီ level ကိုကြတော့သူကအပေါ်ဆုံးထိရအောင်နော် hover ထိဆုံးအောင်အပေါ်ဆုံးလုံးဝအပေါ်ကိုဆွဲပြီးတော့တင်ချပလိုက်ဒါပဲသူကနော်ဒါဆိုလို့ရှိရင်ကျွန်တော်တို့ combo 3တခါလေသူကထောင်ပေးပြီးသားဖြစ်သွားလိမ့်မယ်နော်ကျွန်တော်ပြန်လုပ်ပြမယ်အဲ့တော့ကျွန်တော်တို့ combo တွေကို3စာပြီးတော့ထောင်မယ်အဲ့တော့ copy ယူတဲ့ခါမှာကိုဆွဲလိုက်တဲ့rectangle line တွေကိုပဲကျွန်တော်တို့ copy လေးဖေးကိုဆွဲပြီးတော့ထောင်မှုနဲ့ထုတ်ပေးရမယ်နော်အောက်ကအောက်ချက်မပါသေးနဲ့အောက်ကအောက်ချက်ပါတယ်ဆိုရင်ထပ်ပြီးတော့တစ်မျိုးထပ်ပြီးထွက်နေမယ်အဲ့ဒီတော့ကျွန်တော်တို့ဒီကောင်းလေးကို8 choose နဲ့ do တင်မယ် 8 choose object ကို select မှတ်လိုက်ပါတယ်တပ်ပါကိုယူလိုက်မယ်တပ်ပါ angle နေရာမှာကျွန်တော်တို့ကခေါင်းဆောင်25ဆောင်းနေတယ်ဆိုလို့ရှိရင်အမြဲတမ်း90တရားနှုတ်ပြီးတော့အကြံကိုပဲထည့်ပေးရမယ်နော်အဲ့တော့90တရားနှုတ်လို့65ကျန်ပါတယ်တပ်ပါ angle က65ဟိုက်တန်ဘိုးကိုကြတော့မပေးတော့ဘူး mouse နဲ့အပေါ်ဆုံးအထိကိုစက်တရာရှင်ဘက်ကိုပြပြီးတော့အပေါ်မြင့်မြင့်နေရာမှာ click ချပေးလိုက်သူနှစ်ခုတွေစုံသွားတော့မှ object တွေဖြစ်သွားမှာနော်ဒါပေမဲ့အမိုးကတစားစီဖြစ်နေတယ်ဟုတ်လားဒီမှာတစ်ခုဒီမှာ object တစ်ခုဖြစ်နေပါတယ်အဲ့တော့အကောင့်ဒီအားလုံးကိုကျွန်တော်တို့ union တစ်ဆက်တည်းရအောင်လို့တစ်ဖွဲ့တည်းဖြစ်သွားအောင်လို့ union ဖွဲ့ပေးရပါမယ် union ဖွဲ့ချလိုက်မယ်ဒါတွေ select မှတ်ချလိုက်မယ်အကုန်လုံးပေါ့အနာခေါက်ချလိုက်ဒါဆိုကျွန်တော်တို့ 3D အမိုးဆက်ပြီးသွားပြီဗျခေါ်ပြီနော်ဒါကကျွန်တော်တို့ 3D ခေါင်းတွေကိုအမြန်ထောင်လို့ရပါတယ်โอเคဒီကြီးမှာကျွန်တော်ခဏစေထားရအောင်ခေါင်းမိုးတွေကိုကျွန်တော်တို့အရင်ဆွဲပြီးသားရည်ဆိုလို့ရှိရင်အပေါက်တွေဖောက်ဖို့ကြံနေတယ်နော်ပြီးရင်ကျွန်တော်တို့မနက်ဖန်ကြလို့ရှိရင်နောက်ထပ် unit မှာကျွန်တော်ဗာပဲလုပ်ရုံပဲလဲဆိုတော့ခေါင်းမိုးတက်ပြီးတော့ဗတင်းပေါက်တွေလိုက်ပြီးတော့ 3D ဆွဲပြီးတော့တက်လိုက်ရုံပဲဗျနော်ဒါဆိုကျွန်တော်တို့ 3D modeling အခြေခံပြီးသားမှာပေါ့နော်ခေါင်းမိုးလေးပြီး move နဲ့ဒီမှာကောက်ရွှေ့လိုက်ရုံပဲဗတင်းပေါက်လေးတွေအပေါက်တွေဖောက်ပြီးသားရည်ဆိုလို့ရှိရင် 3D ဗတင်းပေါက်လေးဆွဲရပါမယ် 3D ဗတင်းပေါက်လေးဆွဲပြီးသားရည်ဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာမှာလိုက်ပြီးတော့ copy နဲ့ move နဲ့လိုက်ပြီးတော့ရွှေ့ပြီးတက်ပေးလိုက်အောင်ပါပဲ။ဟုတ်ကဲ့နော်။ဒါဆိုရင်မနေ့ဖက်မှာကျွန်တော်တို့ 3D ပြီးမှာဖြစ်ပါတယ်။ Okay ဒါဆိုရင်ဒီနေ့ lesson ဒီဒါလေးကို practice ပြန်ပြီးတော့လုပ်ကြည့်ကြည့်ပေးပါဦးဗျာနော်။